ုရှက်ချင်းဆိုတာပူပြင်းလာတဲ့နေရာတွေရောက်တိုင်းကြားရလေးရှိတဲ့စကားလုံးတစ်လုံးဖြစ်ပါတယ်။အပူရှက်ချင်းကိုအထူးသဖြင့်ကလေးငယ်ရင်းနဲ့သက်ကြီးရွယ်အိုတွေမှာခံစားကြရပြီးအပူရှက်ရာကနေတစ်ဆင့်အသက်ဆုံးရှုံးသွားသူတွေလည်းရှိပါတယ်။ဒါကြောင့်အခုလိုအပူချိန်ဆန်ချိန်သစ်တွေတင်နေတဲ့နေရာဒီမှာအပူရှက်ချင်းနဲ့ပတ်သက်ပြီးတည်ထားတဲ့အကြောင်းရင်းတွေလက္ခဏာတွေနဲ့အိမ်တွင်းကုထုံတွေကိုတနင်္လာနေ့ time ကနေထုတ်နှုတ်တင်ဆက်ပြောပြလိုက်ပါတယ်။အပူရှက်ခြင်းဆိုတာချွေးတွေအလွန်အမင်းထွက်ရာကနေချွေးတွေရုတ်တရက်ချက်သွားပြီးအဖျားဝင်သွားတာပဲဖြစ်ပါတယ်။အပူရှက်ခြင်းအမျိုးအစားနှစ်မျိုးရှိပါတယ်။ရေဓာတ်ခံချောက်ခြင်းနဲ့စားတဲ့ယွန်းနေခြင်းတို့ပဲဖြစ်ပါတယ်။အပူရှက်ခြင်းအကြောင်းရင်းတွေကတော့နှလုံးအဆုတ်ကြောက်ကက်ရောဂါရှိသူတွေနဲ့အဝါလွန်သူတွေ၊နေပူမှာအလွတ်လွတ်ရသူတွေ၊လိကျစ်ခံအပြင်းထန်လှုပ်လှေရှိသူတွေ၊အရက်သေးစာအလွန်ကြောသုံးဆွဲသူတွေနဲ့နေလောက်ခံခြင်းစတာတွေပဲဖြစ်ပါတယ်။ပူရှက်ခြင်းရဲ့လက္ခဏာတွေကတော့အရေပြားချုပ်ပြီးပူလောင်တာ၊ခေါင်းကိုက်တာ၊စီးအယောင်ရတာ၊ကြွတ်တက်တာ၊ရုတ်တရက်ဖျားနာတာ၊ပင်ပန်းလွယ်တာ၊ချွေးထွက်လွယ်တာ၊တငယ်အိမ်ကျင်းနေတာ၊အခက်မသိရင်သတိလေသွားတာစတာတွေပဲဖြစ်ပါတယ်။အဲ့ဒီလက္ခဏာတွေခံစားနေရရင်ပူတဲ့နေရာကနေအေးမြတဲ့နေရာ၊တိတ်ရိတ်ဝါရိတ်စီချက်ချင်းပြောင်းရွှေ့နေထိုင်သင့်ပါတယ်။အေးမြတဲ့နေရာရောက်ပြီဆိုတာနဲ့ကိုယ်မှာတင်းကျပ်တဲ့အဝေါ်စာတွေကိုချုပ်ပေးဖို့လိုပါတယ်။ခဏနာပြီးရင်ရေခဲစိမ်တပတ်တွေကိုတုံးပြီးထုတ်ပေးနိုင်ပါတယ်။ရေချိုးချင်ရင်လည်းရပါတယ်။အပူရှက်ခြင်းအတွက်အိမ်တွင်းကုထုံတွေကတော့ခြိဆောင်ဒါမှမဟုတ်ခေါင်းဆောင်ကိုရေစော်ပြီးခန္ဓာကိုယ်ကိုပတ်ထားပါ။ကိုယ်အပူချိန်ကိုလည်းမကြာခဏတိုင်ပေးရပါမယ်။ရေဒါမှမဟုတ်အုံးရေတွေတိုက်ပေးပါ။တကယ်လို့အန်နေရင်ရေတိုက်တာကိုခဏနာပေးပါ။အဲ့ဒါတွေလှုပ်ပေးပေမဲ့မတက်တာသေးဘူးဆိုရင်တော့လူကိုသေစေနိုင်တဲ့အခြေဖြစ်လာနိုင်လို့ဤဆက်ရဆေးရုံစီခံကိုအမြန်ဆုံးသွားသင်ပါတယ်။အပူရှက်ခြင်းကိုကြိုတင်ကာကွယ်နိုင်မဲ့ဤလန့်တွေကတော့ရေကိုသတိထားပြီးမြန်မြန်တောက်ပေးပါ။မျက်စိကြမ်းမာရေးအတွက်မိကမျက်မှန်တက်ပါ။ရေပြင်းတဲ့အချိန်အပြင်ထွက်ရင်ထီးအုတ်ထုတ်တွေယူသွားပါ။ကျဉ်တံနဲ့လေးချစ်ခန်းတွေလှုပ်တာမျိုးရှောင်ကျင်ပါ။တင်းချက်လွန်တဲ့အဝတ်စားတွေမဝတ်ပါနဲ့။အေးမြတဲ့ခြေသားတွေကိုရွေဝတ်ပါ။ပူနေတဲ့ကြောက်ပြားပေါ်မှာဒါမှမဟုတ်နေပူထဲမှာရေချိုးတာမျိုးကိုရှောင်ပါ။အရက်တောက်တတ်သူတွေရှော့တော့ပါ။မတောက်ရင်တော့အကောင်းဆုံးပါ။အပူချိန်မြင်လို့တဲ့နေကင်းအချိန်တွေမှာတက်နိုင်သမျှအပြင်မထွက်ပါနဲ့။နေပူထဲကပြန်လာလာချင်းရေခဲရေတောက်တာရေချိုးတာကိုရှောင်ပါ။အခုပြောပြပေးသွားတာကတော့တိုင်းရင်းဆေးဆရာတူဦးဖြစ်တဲ့ဆောင်းပါရှင် PKN ရဲ့အထူးသတိထားတဲ့အပူရှက်ခြင်းဆောင်းပါကနေကိုးကားထားတဲ့အချက်လက်တွေပဲဖြစ်ပါတယ်။